မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ30ရက်နေ့အတန်းွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ ဒီနေ့သတင်းတွေထဲမှာတော့လေးလာကြော်ကြအောင်တိုက်ခိုက်ခဲ့ရတဲ့ချင်းပြည်ကံပလတ်မြို့နယ်ကျင်တွေးမြို့ကိုချင်းညီနောင်ပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ရခိုင်ပြည်မင်းပြားမြို့ပေါ်ကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်နေတဲ့အတွက်နေအိမ်တချို့မီးလောင်ပျက်စီးသွားပါတယ်။သတင်းလွှာတွေထဲမှာတော့မိုးညင်းမြို့အနီးကဂိတ်တစ်ခုမှာမြေတဲက9စီးမီးရှို့ခံလိုက်ရတဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီတပ်ကကော့ဘင်းရဲစခန်းနဲ့ဂျိုင်းမြစ်ဒေသပြန်လည်သိမ်းပိုက်ဖို့ထိုးစစ်ဆင်ရမှာအရက်သားတွေလူဘေးဒုက္ခတွေနဲ့ရင်ဆိုင်နေရပါတယ်ဆိုတာနဲ့မိုးစဘာစိုက်ပျိုးရေးအတွက်ပံ့ပိုးမှုတွေရော့ကျလာလို့လယ်သမားတွေဘလို့အခက်ကြုံနေကြရတယ်ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချင်းပြည်နယ်ကံပဲလက်မြို့နယ်ကျင်တွဲမြို့ကိုစစ်ကောင်စီတပ်ကအင်အားဖြည့်တင်းပြီးလေကြောင်းတိုက်ခိုက်နေတဲ့ဂျာကပဲအေဘီလ29ရက်နေ့မှာချင်းညီနောင်ပူပေါင်းဖွဲ့ကမြို့ကိုသိမ်းပိုက်ခဲ့ပါတယ်။ကျင်တွဲမြို့ပေါ်တိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကခြေရွာတွေကိုရည်ရွယ်ချက်ရှိရှိဘုံကျဲတိုက်ခိုက်တာတွေကြောင့်စာတင်ကြောင်းနဲ့အရက်သားနေအိမ်ပျက်စီးခဲ့တယ်လို့အရက်သားထိခိုက်တာတွေလည်းရှိခဲ့တယ်လို့တရခဏ်နေကပြောပါတယ်။ကံပဲလက်မြို့နယ်ကျင်တွဲမြို့ကစစ်ကောင်စီတပ်စခန်းကို CDF ပူပေါင်းတပ်ဖွဲ့တွေနဲ့PDF တပ်ဖွဲ့တွေကပြီးခဲ့တဲ့နှစ်ကုန်ပိုင်းကလေးကတိုက်ပွဲပေါ်ဆောင်ခဲ့ပြီးစစ်ကောင်စီတပ်စခန်းတွေရလူနီးချိန်မှာစစ်ကောင်စီဘက်ကလေကြောင်းတုံတိုက်ခိုက်တာတွေစစ်ကူတိုက်ရင်အားဖြစ်တင်းတာတွေကြောင့်ဆုတ်ပေးခဲ့ရတယ်လို့ပြီးခဲ့တဲ့ရက်ပိုင်းကချင်းညင်အောင်ပူပေါင်းအဖွဲ့တွေဘက်ကထုတ်ပြန်ပါတယ်ကျင်တွင်းမြို့တိန်တိုက်ပွဲတွင်ရခိုင်တပ်တော်၏ဘက်ကလည်းအဆဆအရရကူညီပေးတယ်လို့ချင်းညင်အောင်ဖွဲ့ကထုတ်ပြန်ထားတာပါချင်းညင်အောင်ဖွဲ့ကိုဇိုမီဖက်ဒရယ်စီယုံချင်းမြို့တော်ဖွဲ့ချုပ်ချင်းမြို့တော်ကောင်စီမင်းတမရမီအုပ်ချုပ်ရေးကောင်စီချင်းကကွယ်ရေးတပ်ဖွဲ့ကံပဲလက်ချင်းလန်းကကွယ်ရေးတပ်ဖွဲ့မတူပီတို့နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်လေးလခန့်ကြာမြင့်လာပြီးဖြစ်တဲ့ကျင်တွင်းမြို့တိန်တိုက်ပွဲအတွင်းဒေသခံအလုံးစစ်ပေးရှောင်နေရပြီးအရေးပေါ်ကူညီတွေလည်းလိုအပ်နေတယ်လို့သိရပါတယ်ရခိုင်ပြည်မင်းပြားမြို့ပေါ်ကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်နေတဲ့အတွက်နေအိမ်တချို့မီးလောင်ပျက်စီးသွားတယ်လို့မြို့ကံတွေကပြောပါရယ်မင်းပြားမြို့ကိုဒီကနေ့မနက်10နာရီလောက်ကစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲနေတဲ့အတွက်ရက်ကွက်နှစ်ခုမှဘုံနှလုံးကျခဲ့တယ်လို့မြို့ကံတယောက်ကပြောပါရယ်ဇေဟောင်းပိုင်းရက်ကွက်ရဲစခန်းနဲ့တပြင်းညိုရက်ကွက်မှာဘုံကျရောက်ခဲ့ပြီးတပြင်းညိုရက်ကွက်ကနေအိမ်တချို့မီးလောင်နေတာဖြစ်ပါရယ်စစ်ကောင်စီတပ်ရဲ့လေရင်နဲ့၃ချိန်တိတိဘုံကျဲချတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်တဲ့နေအိမ်ပျက်စီးမှုတွေရှိပေမဲ့လူအထိခိုက်ရှိမရှိကိုတော့မသိရသေးပါဘူးရှင်။ဂရီနီဘီဖားဆောင်မြို့အတွင်းမှာစစ်ကောင်စီတပ်သားတွေတစ်စခန်အဖြစ်ထိန်းသိမ်းခံထားရတဲ့ဖားဆောင်မြို့ခံ18ဦးမနေ့ကထွက်ပြေးလွတ်မြောက်လာတယ်လို့ဂရီနီဒေါ်လာရေးတပ်ဖွဲ့တွေကပြောပါတယ်ထွက်ပြေးလွတ်မြောက်လာသူ18ဦးထဲမှာကိုဝင်ဆောင်တွေနဲ့ကလေးငယ်တွေလည်းပါဝင်ပြီးသူတို့ဟာဖားဆောင်မြို့တွင်တိုက်ပွဲဖြစ်ပွားချိန်ကစပြီး3လနေပါစစ်ကောင်စီရဲ့ထိန်းသိမ်းမှုအောက်မှာရှိနေခဲ့ကြတာဖြစ်တယ်လို့ဆိုပါတယ်သူတို့ဟာမြို့အတွင်ပိတ်မိနေချိန်မှာအစာရေစာရှားပါးတာတွေကြုံတွေ့ခဲ့ရပြီးအခုတော့သူတို့ကိုတော်လန်ကြီးရဲပေါ်တွေကလုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့တယ်လို့လည်းသူတို့ကပြောပါတယ်မနေ့က18ဦးထွက်ပြေးလွတ်မြောက်လာပေမဲ့ကျန်နေရစ်သူ10ဦးဝန်းကျင်ရှိနေဆဲဖြစ်ပြီးအဲ့ဒီထဲမှာမတန်ဆွမ်းတူလည်းပါဝင်တယ်လို့ဆိုပါတယ်မြောက်ရီကုံတွယ်ရေးတရအမှတ်နှစ်ကိုဒီကနေ့မနက်ပိုင်းမှာပြန်လည်ဖွင့်လှစ်ပေမဲ့ရုံးလုပ်ငန်းအစီအစဉ်တွေကိုတော့အွန်လိုင်းစနစ်နဲ့လဲပတ်လို့မရသေးတဲ့အတွက်ဆာရွက်ဆန္ဒစနစ်နဲ့ဖြတ်တန်းခွင့်ပြုထားတယ်လို့ဒေသခံတွေကပြောပါရယ်လက်တလုံးကုံစီဖြတ်တန်းခွင့်ပြန်လည်ဖွင့်လှစ်လိုက်ပေမဲ့လည်းမြောက်ရီဖက်အန်အာရှလမ်းပိုင်းမှာအောင်စရာစစ်စင်ရေးစစ်ကောင်စီတပ်စစ်ကူတွေနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL PDF မဟာမိတ်ပူးပေါင်းတပ်တွေအကြားတိုက်ပွဲတွေဆက်ပြီးတော့ဖြစ်နေတာကြောင့်ကုံစီတွေကို
ထုတ်ကော်ကူနဘူးဖအံလမ်းပိုင်းကနေပဲတည်ဆောင်သွားလာနေရတယ်လို့ဆိုပါရယ်လက်ရှိမြရီမျိုးနေဆက်ချစ်ကြည်ရေးတရားနှစ်စင်ပြန်လည်ဖွင့်လှစ်သွားလာခွင့်ပြုနေပြီဖြစ်ပေမဲ့မြို့ပြနေရာတွေမှာတော့စစ်ရေးအခြေအနေကတင်းမာနေစေဖြစ်တယ်လို့သတင်းအရင်းမြစ်တွေကပြောကြပါရယ်ဒါကြောင့်အဲ့ဒီနေရာတွေကပြည်သူတွေဟာမြရီမျိုးပေါ်မှာရှိတဲ့စာတင်ကျောင်းနဲ့ဘုံကြီးကျောင်းတွေမှာခိုးလုံနေရစေဖြစ်ပြီးလူဦးရေ3000လောက်နေရက်ကိုမပြန်နိုင်သေးဘူးလို့ဆိုကြပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်မိုးကြီးမြို့နယ်တွေကဂိတ်စခန်းတစ်ခုမှာမိသည်က9စီးကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့ပြီးငွေမပေးတဲ့အတွက်မိရှုဖျက်ဆီးလိုက်ပါရယ်အဖြစ်ပြက်အခြေအနေအသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအသတင်းပေးပို့ထားပါရယ်ကချင်ပြည်နယ်မိုးကြီးမြို့နယ်နန်းခွင်တရားအကျော်ပွင့်ဖြူစစ်ကောင်စီဂိတ်စခန်းမှာဖားကန့်သွားမဲ့မိသည်က9စီးကိုစစ်တပ်ကဖမ်းဆီးခဲ့ပြီးမြန်မာငွေကျပ်3000အခွန်ဆောင်ပြီးတော့ရွေးရမယ်လို့ဆိုတာငွေမပေးလို့ကားတွေကိုမိရှုဖျက်ဆီးလိုက်တယ်လို့ဒေတာကနေကပြောပါရယ်အဲ့ဒီမြေတဲကား9စီးဟာတရုတ်ပြည်နယ်ကနေဝင်လာတဲ့မြေတဲကားကြီးတွေဖြစ်ပြီးတော့ဖားကန့်မြို့ကကြောက်စိမ်းလောက်ွက်တွေမှာအသုံးပြုဖို့အတွက်ဖားကန့်ကိုသွားတဲ့အချိန်တနင်္ဂနွေနေ့မနက်ပိုင်းမှာပဲဖမ်းဆီးခံရတာဆယ်နိုင်ဝန်းကျင်လောက်မှာမိရှုဖျက်ဆီးခံခဲ့ရတာလို့ဒေတာကနေကပြောပါတယ်သူတို့အဲ့တရုတ်ပြည်ကနေဝင်လာတဲ့သူကမြေတဲကားကြီးကိုလာအဲ့ဒါသူ9စီးတွေဟုတ်ကဲ့9စီးကိုဟိုအဲ့ဒီသူ40နဲ့အဲဒီဟိုပင်50နဲ့မွန်းရင်းစံကနဲ့ဟောလာဒီဟိုပင်ပေါင်းရင်နာမချီလေပြည်သူစနေပေါ့ဗျာကောပေါင်းဘလို့ဟိုဖြစ်ရဟိုမီးမီးနဲ့ဆုဘက်ကလည်းဟိုတောင်းတော့ဘင်းကောင်းကြီးတောင်းတော့လည်းအမီးလိုဒရမလည်းအဖေရောညားရတာအဖေရောညားတော့သူတို့ပြည့်ကြမ်းလာပြီဆိုပြီးတော့အမုန်းစင်နေပြီဘဘလို့လည်းတော့မပြီးမြေတဲကားတွေကိုဖမ်းဆီးမီးရှုခဲ့တာကတော့ဟိုပင်မြို့နယ်ကခလိုက်ရ40မွန်းရင်းမြို့နယ်အခြေဆိုင်ခလိုက်ရ15နဲ့ဟုတ်ပြင်ဒေတာတော်ကပြည်သူစစ်တွေပူးပေါင်းပြီးအခုလိုလုပ်ခဲ့တာလို့ဒေတာကနေကပြောပါတယ်။ဒါပြင်တစ်ဖက်မှာလည်းမနေ့ကမနက်ပိုင်း9နာရီဝန်းကျင်လောက်မှာဟုတ်ပြင်မြို့နယ်အခြေဆိုင်ခလာရ40တပ်ရင်းကနေလက်နက်ကြီးတွေစက်တိုက်ပစ်ခတ်တာတွေလုပ်နေတယ်လို့ဒေတာကနေကပြောပါတယ်။စင်ပူပေါ့နော်စင်ပူတက်ပွဲပိုင်းနဲ့ဖြစ်တယ်နော်။အဲ့တော့သူတက်တော့ပြောတယ်ဟုတ်ကားပေါ်မှာတင်တော့သူဘယ်လိုကုန်းလည်းကြည့်ဟိုစင်ထားတဲ့ဟာတွေတော့တွေ့ရတွေ့ရထွက်တော့လေစစ်ဟာပြင်းတော့ငါတို့ထုတ်လုံးမပြည့်ဘူးလက်နေကြီးကတော့ကားပေါ်ကနေပြစ်တဲ့အတွဲလိုက်ပြစ်တုံးအမျိုးအစားဖြစ်ပြီးတော့စင်မူမျိုးရင်းတိုက်ပွဲကိုပြစ်ကူပေးတာလို့ဒေတာကန်တချို့ကပြောကြပါမယ်ဟိုပင်နဲ့စင်မူမျိုးဟာအလွန်ဝေးတဲ့အတွက်ဟိုပင်ကာကွယ်တပ်ဘက်ကတော့စမ်းတပ်ပြစ်ခတ်တာဖြစ်နိုင်တယ်လို့ဆိုပါတယ်မိုးကောင်ဟိုပင်နဲ့မူးညင်းဒေတာတဝိုက်မှာပြီးခဲ့တဲ့ဧပြီလပထမအပတ်လောက်ကလေးကနေစတင်ပြီးတော့စစ်ကောင်စီနဲ့ပြည်သူစစ်တွေပူးပေါင်းပြီးဂိတ်တွေအထံချကငွေကြီးကောက်ခံတာတွေဆက်တိုက်လှုပ်လာတယ်လို့ဒေတာကန်တွေကပြောပါတယ်ခင်ဗျာစစ်ကောင်စီရဲ့စစ်ကြောင်းဝင်ထားခဲ့တဲ့မူပြည်နယ်ကဂျိုင်းမြစ်ဒေသမှာအရက်သား30ထပ်မင်းတပ်ဖြတ်ခံထားပါဗျ။ဖြစ်စဉ်အသေးစိတ်ကိုတော့တန်လွင်တိုင်းကချီလီယာစူးစီးထားပါတယ်ရှင်။စစ်ကောင်စီတပ်ဟာလက်လွတ်ခဲ့ရတဲ့ကော်ဘိန်းနယ်မြေရဲစခန်းနဲ့ဂျိုင်းမြစ်ဒေသကိုနယ်မြေစိုးမိုးမှုပြန်လည်ရယူဖို့ကြိုးပမ်းရမှာကျောင်းထိုင်စရာတော်တစ်ပါးအပါအဝင်အရက်သား30ကျော်ကိုတပ်ဖြတ်ခဲ့တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကနေသိရပါဗျ။တပ်ဖြတ်ခံရသူတွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်စခန်းချထားတဲ့နေရာတွေနဲ့စစ်ကြောင်းထုံးဝင်ရောက်ရမှာတွေ့ရှိတဲ့အရတားအချို့ကိုဖမ်းဆီးစစ်ဆေးပြီးတပ်ဖြတ်တာရန်တမ်းပစ်ခတ်တာနဲ့လက်နက်ကြီးကြားရမှုကြောင့်သိမ်းဆုပ်ခဲ့ရတာပါ
မွန်ပြည်ဖက်ဒရယ်ကောင်စီလူသားချင်းစာနာမှုနယ်ကယ်ဆယ်ရေးဌာနဌာနမှူးမီးဆောက်တကျော်ကအရတားတွေတက်ဖြတ်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးရရှိတဲ့စီးရင်တွေထက်မြေပြင်မှာပိုများနိုင်တယ်လို့တန်ရတိုင်းကိုပြောပါရယ်ဒီသလဝန်းကျင်မှာလက်နက်ကြီးကြောက်လက်နက်ကြီးတန်ထီလို့သေဆုံးတဲ့ရွာသားအမျိုးသမီးကလေးငယ်နောက်ပြီးတော့လမ်းသွားလမ်းလမ်းလာအိမ်နားမှာဆန်းနေစားစရာထုတ်ဝဲအဲရတော့၎င်းပေါ့နော်ရွာပြန်ရတော့၎င်းစစ်စေးအေးပြီးမှစစ်စေးဖို့ခေါ်ယူရန်အံကိုကြောက်တော့ကြောက်အဲ့မှာလမ်းပစ်ပြီးမှပြည့်နောက်စစ်စေးခေါ်ယူပြီးမှပစ်တက်လိုက်တဲ့လူဦးရေဆိုရင်တော့စုစုပေါင်း30ကျော်ဟောကကြတော့ကျမတို့စင်းရင်ရတာပေါ့နော်ဒီထက်မကဟိုရှိလာနိုင်တယ်တဖက်မှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစစ်ကြောင်းထုံးဝင်ရောက်လာတဲ့ကျေးရွာအတွင်းရှိဒေသခံပြည်သူတွေရဲ့နေအိမ်တွေကိုဝင်ရောက်ဖောက်ထွင်းပြီးဆန်ကယ်အပအဝင်တန်ဖိုးရှိတဲ့ပစ္စည်းတွေကိုယူဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။မတူဘူးပေါ့ကိုယ်ပိုင်တဲ့ဦးမရွာဆုံးလောက်ဆိုရင်ရွာလေရောက်တဲ့လူဆိုရင်ဘာမှမဖြစ်ဘူးရွာဆိုရင်ပစ္စည်းကြောက်လို့ရှိတယ်။နောက်ပြီးတော့အဲဒီသူတို့စစ်မြေနာလာတဲ့အချိန်တွေအဲဒီဆိုင်တွေကိတ်ခန္ဓာကိတ်ခန္ဓာပါပစ္စည်းလုပ်ရတယ်လေရှိတယ်စစ်ကောင်စီကတော့နေရက်စွန့်ခွာခဲ့ကြတဲ့ဒေသခံတွေကိုမိမိတို့နေရက်တွေမှာပြန်လည်ဝင်ရောက်နေထိုင်ကြဖို့စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကဓမ္မသက်ကြီးရွာအထိစီရင်ခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့ပြက်ခတ်တိုက်ခိုက်မှုကြောင့်နေအိမ်300ကျော်မီးလောင်ပျက်ကျခဲ့ရတဲ့ဓမ္မသက်ကြီးရွာအုပ်စုအတွင်းကြိုင်မျောမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကစိုင်းဖုတ်ထောင်ပြီးရွာသားတွေပြန်လည်အခြေချဖို့လိုက်လံနှိုးဆော်ခဲ့တာပါ။နေအိမ်ကြံရှိနေသေးတဲ့စစ်ရှောင်ပြည်သူတွေကတော့မိမိတို့နေရမှာပြန်လည်ဝင်ရောက်ဖို့အခြေအနေစောင့်ကြည့်နေသေးပြီးအမျိုးသားအချို့ကတော့အိမ်မှာကြံခဲ့တဲ့ပစ္စည်းတွေတွားယူဖို့ပြန်သွားသူတွေရှိသလိုအိမ်ဆောင်အဖြစ်ကြံနေခဲ့သူတွေလည်းရှိတယ်လို့ဒေသခံတွေထံကသိရပါဗျ။လယ်ယာစိုက်ပျိုးရေးဌာနကမိုးစဘာအရင်နေ့အတွက်ဆောင်ရွက်ပေးနေတဲ့စံနှုန်းတွေရော့ကျလာနေလို့တောင်သူတွေကအခက်အခဲမျိုးစုံနဲ့ကြုံတွေ့နေရပါတယ်။ဒီအကြောင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်။စစ်ကောင်စီလက်အောက်လယ်ယာစိုက်ပျိုးရေးဌာနကနေအရင်နှစ်ဖြစ်ထောက်ပေးနေတဲ့မြေဩစာနဲ့စိုက်ပျိုးစရချေငွေကိစ္စတွေကတနည်းတစ်တနည်းဆောင်ရွက်ပေးတဲ့စာနှုန်းတွေရော့ကျလာတယ်လို့ဆိုပါရယ်မိုးစွာစိုက်ပျိုးဖို့အတွက်နှစ်စဉ်ဧပြီလမှာမြေဩစာပြီးထောက်ပေးနေပေမဲ့လည်းယခုနှစ်မှာကြာကြာနေတဲ့အတွက်ရရှိဖို့ကမတိချတော့ဘူးလို့မြို့ပြင်ရဲ့ချောင်းဆောင်မြို့နယ်ကနေလယ်ယာစိုက်တောင်သူတို့ကဆိုပါရယ်啊你說也碰撞到的裡面的လေယာလုံငန်းတို့ဆောင်ရွက်ပေးနေတဲ့အစိုးရကတနေ့နဲ့တနေ့ဆောင်ရွက်ပေးတဲ့စာနှုန်းတွေရော့ရော့လာတယ်။အရင်ကဒီချိန်ဆိုလေးလပိုင်းမှာမြေဥစားတွေထုတ်ပေးနေပြီ။ခုကထုတ်ပေးတဲ့အချိန်ကနှေးလာတယ်။ဘယ်ချိန်မှပေးတာလည်းမသိနေဘူး။ရဖို့တောင်မသေးချာလားမသိဘူး။ပြေကြတဲ့နေ့မှာယူထားတဲ့စိုက်ပျိုးစရချေငွေတွေကိုပြန်ဆိုင်ရမဲ့သူတွေကြံရှိနေတဲ့အတွက်အခုနေ့မှာထောက်ချေပေးမဲ့အရင်နှစ်ကိစ္စကကြာကြာနိုင်ချေရှိတော်တယ်လို့တောင်တူချုကတောင်းတထားပါတယ်။ချေငွေကိုတော့လာမဲ့ဂျွန်လမှာထောက်ချေမှာဖြစ်ပြီးတော့အရင်နှစ်တွေကိုရယူဖို့ဆောင်ရွက်ရတဲ့လုပ်ငန်းစဉ်တွေများလာတဲ့အပြင်ကိုထောက်ပေးမဲ့ပမာဏတွေကလည်းနည်းလွန်းနေတာကြောင့်ထိရောက်မှုမရှိဘူးလို့အခြားတောင်တူတူကပြောပါတယ်။ကျွန်တော်လေကဆိုင်ထားတာအဲ့ဒါသူဘလောက်ပေးလဲဆိုတော့အဲ့တဝက်ပေးတယ်အဲ့ကျွန်တော်လည်းမယူတော့ဘူးအဲ့တဝက်ပဲပေးတယ်ဆိုလေကမဆိုဘာမှလည်းမသိဘူးသိရင်တင်လာတော့ဟိုးစကြဲတဲ့အခုစဘာမဲ့ခဏီးနောက်9ရက်လောက်ဆိုစဘာမဲ့ရမယ်စဘာမဲ့တော့ကျွန်တော်တို့ဟိုရိတ်သိမ်းရတယ်မလဲအဲ့ဒါဆိုရင်တော့မယူတော့ဘူးအဲ့တော့ဝတ်နေပါဆိုအပေးလည်းမသွားနိုင်တော့ဘူးလေဝေးလည်းဝေးပြီးခဲ့တဲ့နှစ်မှာတော့မိုးပြင်းနဲ့အတွင်းရေကြီးနှစ်မြောက်တဲ့တံတွေကြောင့်စဘာထွန်းနောက်ရော့ကြတဲ့အပြင်အရှုံးပေါ်ခဲ့တာကြောင့်ဒီနေ့မှမိုးစဘာလုံငန်းလောက်ကင်သူတွေရောနေလာတယ်လို့မှုတော်မျိုးနယ်မှာစဘာစိုက်တောင်သူတူကပြောပါတယ်။မိုးစဘာစိုက်ပြို့ဖို့တောင်သူတွေအများစုကစတင်ပြင်ဆင်နေပေမဲ့လည်းစစ်ဘေးရှောင်နေရတဲ့ချက်မျိုးမျိုးနယ်ကတောင်သူတွေမှာဒီနေ့မိုးစဘာစိုက်ပြို့ဖို့မတိချတော့ဘူးလို့သိရပါတယ်။မွန်ပြည်နယ်အတွင်းကြိုက်ထိုတထောင်ဘီလင်းပေါင်ချက်မျိုးနယ်မှုတော်မျိုးနယ်တွေမှာ2023ခုနှစ်ဩဂုတ်လအတွင်းမိုးတီထန်စွာရော်သွန်းတာကြောင့်စပိုင်းဧကတိုင်းနှင့်ချီရင်းနှင့်မြောက်ခဲ့ပြီးတော့ဧက3000ကျော်ပျက်စီးခဲ့ရတယ်လို့စိုက်ပျိုးရေးဝန်ကြီးဌာနရဲ့စည်ရင်တွေရသိရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။